စီမီယောင်ထိုးတာစီမီယောင်ထိုးတဲ့လူရဲ့အပေါ်မှာအလ္လာဟ်ရဲ့လာနဲ့မောင်မူစီလာမုစတောစီလာဝါရှိမာမုစတောစီမာဟဒီသ်မှာရှိတယ်မြေကုံးမြုပ်တဲ့ကောင်မရရိတ်တဲ့လိုင်းလေးထိုးတယ်အဲ့ဒီလူရဲ့အပေါ်မှာပြီးတော့မြေတောင်ဝင်အတူတက်တဲ့လူရောတက်ပြေးတဲ့လူရောရိတ်တဲ့လူရောရိတ်ပြေးတဲ့လူရောအရိတ်ခံတဲ့လူရောရိတ်ပြေးတဲ့လူရောနှစ်ဦးလုံးရဲ့အပေါ်မှာအလ္လာဟ်ရဲ့လာနဲ့စင်းမြောင်ထိုးတဲ့လူရောထိုးပေးတဲ့လူရောထိုးတဲ့လူရောထိုးပေးတဲ့လူရောနောက်လုံးအပေါ်မှာအလ္လာဟ်လာနဲ့အလ္လာဟ်ရှင်ထိမ့်သိမ့်တော်မူပါပြီ။ဘယ်အချိန်ကြီးခန္ဓာကိုယ်ပေါ်မှာရှိနေမလဲအဲ့အချိန်ကြီးအစ်တိဖာထားရ